จะจะได้สู้ดื่มมาย่างเนี่ยเขาชอบไม่ไหวนะปัญญาอะไรเนี่ยมีชาวนาชาวเยอรมันมันจะเข้าใจรู้ไหมทุเรียนไปทุเรียนไปดีอ่ะเสียหายดีกันเลยที่เกิดยาทุเรียนขึ้นมาเนาะคุณนั่งรถตู้ในนาดีดีดีกันเลยเนาะแล้วดีแค่มาพี่เจนาดีเลยมีรู้ยังเอสดีไปเยอะต่อแล้วตอนนั้นว่าสาวเล็กบทเรียนเอสเซียลสาวเล็กพี่บุเล่เดือดร้อนเนาะสาวเล็กพี่บุเล่เดือดร้อนที่เดียตัวเล็กแค่ยังเลี้ยงเสียบาลีกูพี่เจนาเลสเป็นสิบเลี้ยงคนละตัวก็คือว่ากิเลสเนี่ยยุ่งแน่ไม่ใช่เลยแต่ไม่เหมือนตัวเล็กคือรู้กิเลสเนี่ยยิ่งตัวใหญ่เลยไม่เหมือนติลุลีน่าเลยนะว่าเออที่นั่นรู้ว่ายุ่งแน่แน่กิเลสไม่ใช่เลยยุ่งแน่แน่กิเลสเลยใช่ไหมมาแล้วก็รู้ยิ่งสิ่งที่รู้เนี่ยชีสิ่งน้องสิ่งถูกน่าเลยนะใช่ปะชีสิ่งน้องสิ่งสารเสียงว่าเนี่ยสิ่งเนี่ยนวลโลจีบันนวลโลมีอะไรมาบุชูรานีน่าชีสิ่งนวลโลดีกว่าน้องสิ่งแค่จีบุชาวบ้านเยาวีดีนี่เสด็จชีสิ่งเยาวีโลดีกว่าน้องสิ่งคุณผู้ชายเนี่ยนวลิงเนี่ยน่าชาวบ้านมาบอกว่าชีสิ่งสามยาเรื่องดีนะนักศึกษาจะแค่จีบมั้งชีสเองนักศึกษาครับชูรุ่นเนี่ยชูพี่มาใจมีรอบแบบเช่นไรชาวมาสัตมาสัตดาวมาใจรู้เช่นไรครับตัวเราเช่นไรครับชี้อันสัตดาเลยสัตดายันดาเรื่องดีนะเนี่ยครับแค่จีบมั้งเราเนี่ยนี่ก้องเนี่ยชี้ชาวมาสัตดาสัตดาเรื่องดีนะเนี่ยไอ้สัตตามาคิดนักศึกษามันใจนี่ดอดาขึ้นมากิเลสยุ่งแน่แน่กิเลสแล้วเสียบุกมีเลยดิได้ได้ได้นอนมีคนเรียกเข้ามาเลยว่ายุ่งแน่ยังบาดเจ็บกิเลสได้แล้วเดยุ่งแน่มาเจอมีบาดเจ็บกิเลสได้เช่นสัตตาเชื่อมีมันใจได้เช่นชูราลูกใจได้ว่าชามาชูราลูกบอกไหมชูราโยตีดานไงยุ่งแน่มาเชื่อมีใจบาดเจ็บนอบากิเลสได้เช่นแล้วยุ่งแน่มาเชื่อมีกิเลสได้เช่นဒါကအဲ့တော့ကိလေသာဖြစ်ပြီဆိုရင်ဒီကိလေသာကြောင့်ကံဖြစ်ပြီးနောက်ဘဝနောက်ခန္ဓာရမယ်ကျွန်တော်ဘာမှလုပ်စရာမလိုဘူးကိလေသာဖြစ်ပြရတယ်နောက်ဘဝနောက်ခန္ဓာရုပ်နဲ့လေးရမှာပဲနော်အဲ့ဒါကိုဆရာလွယ်အောင်ပြောခဲ့တယ်ဒါလေးလည်းမမေ့ပါနဲ့ဆရာတို့31ဘုံပုတ်ပါဘူး31ထောင်ပါပတ်ထားနော်31ဘုံပုတ်ပါ31ထောင်လူထောင်နဲ့တောင်ပြမထောင်နဲ့အပေထောင်နဲ့ท้องแท้มาจั่นเนี่ยบวชจินดาริบาริแหละบวชจินดาอเส้นผิดออกไปแล้วล้วนๆเดฟเรนเนี่ยแต่เส้นน่ะเสียตะคามาเตยพี่ดูดิเล่โหไม่ยอกเสียดีดูดิเล่โหดิเสียบอกได้กี้ดิโหยอกบลูเทียมแม่ปั้นก็ไม่ได้ตะเกเรบอกจินดาข้าวเหนียวผอกลงยาเนี่ยแท้ต่อไปเกยจินดาเสียซินดาไรอ่ะล้อดิไปอาล่ะเสียมาเนาะเสียอาตัวอ่ะต้องแต่တထောင်ရှိရဲ့သုံးသက်ဘောဘောလူထောင်ပါဆိုနေလူသားတွေပါပဲဘောအကျဉ်းသားတွေလက်ထောင်တယ်အကျဉ်းသားဘောအကျဉ်းသားပဲအဲ့တော့သုံးသက်ဘောမှာလဲနေသူရတော့ဘောအကျဉ်းသားပဲဘာလို့ဘောအကျဉ်းသားဖြစ်လဲအကျဉ်းကြတာအပြစ်ရှိလို့ကြတာအပြစ်မရှိလို့ကြတာအပြစ်ရှိလို့ပါဒါပေမဲ့တို့သုံးသက်ဘောမှာဘာလို့ထောင်လဲနေရတာဘာဖြစ်လဲဒါပဲလေရုပ်နဲ့ကိလေသာဘာစဉ်းစားစဉ်းစားဒီလိုစဉ်းစားတတ်မှာအဲ့ဆိုနည်းနည်းလွယ်သွားတာစဉ်းစားအိမ်တော့ကြားတာကြားဘူးလားကြားဘူးလားကြားဘူးလားပြီးတော့ရမှာနာမည်ကအိမ်တော့ကြားတယ်လောကမှာပြောရည်အပြူသူပြုံးတော့ကောက်တော့လွတ်လပ်တယ်အိမ်တော့ကြားတော့ကျွန်တော်ကအိမ်ထောင်ဖြစ်သွားချုပ်ချယ်သွားပြီဘယ်တော့ပြန်ပါတော့အိမ်တော့ကြားတယ်ဆိုတော့ဘာလို့ကြားတာသိလားအဲကျောင်းကြောင်ချစ်ကြတယ်ဆိုတာကိလေသာအပြစ်ကြောင့်လေနောက်ဖွင့်မှုဖြစ်ကုန်များအဲ့တော့ဘယ်မှာကျွန်တော်ဉာဏ်ထဲမှာအိမ်တော့ကြားတာတတ်တတ်အဲသုံးသက်ကဘုံကတတ်တတ်ဟိုထောင်ရတာတတ်တတ်ဟာဒီတော့ကိလေသာအပြင်ကြောင့်ယုံတယ်နေနှောင့်ဖွဲ့မှုတွေကိုခံကုန်များဆရာပြောတင်တာယုံတယ်နေဒုက္ခရောက်တယ်လေတချို့ကဟိုသာသမိဒုက္ခမဟုတ်ဒီဒုက္ခထပ်ကြောက်ကြသေးရဲ့လေခက်ချက်ဓမ္မမဆက်ပါဘူးစင်ကာပူသွားတာဘာသွားလို့မပြောတယ်ဒီသွားတင်လို့ဆရာလေဒါပြောချာနေတယ်ဟာအဲ့လိုဖြစ်နေကြအောင်ပဲသူတို့ကဟောအဲ့တော့ကံပြတဲ့ကိလေသာအပြစ်ကြောင့်ယုံနဲ့ဒုက္ခရောက်နေတယ်ဆိုတာဒီ31ဘုံကို31000လို့ကြည့်ပါ31000ထဲမှာလဲနေတာဘာကြောင့်လဲကိလေသာအပြစ်ကြောင့်ဒီလိုနားတယ်အဲ့ဒါကလေဘယ်တော့စဉ်းစားစဉ်းစားအဲ့လိုထွက်အ
အဲ့မှာကျွန်တော်လူချမ်းသာနဲ့ချမ်းသာချစ်ရပါလို့ဒီလိုရတဲ့ကုသကံကြောင့်တော့ထောင်းတကြဖို့ပဲပြန်ထောင်းနေဖို့ပဲဆုတောင်းမလို့ဖြစ်နေကြတယ်ကျွန်တော်တို့ကအဲ့တော့ဒီခုမနေ့ခုပထမပိုင်းတွေကိုပြောခဲ့တာကဒီအတိစင်းရဲနဲ့အနေစင်းရဲဆိုတာအတိစင်းရဲကကိလေသာစင်းရဲအနေစင်းရဲကဒုက္ခခန္ဓာစင်းရဲဒါလေးပဲအဲ့တော့အဲ့ဒါလည်းဘယ်မှမရှိနဲ့ကိုယ့်ကိုယ်ကိုကြည့်ကိုယ့်ကိုယ်ကိုမှယုံနယ်လည်းရှိတယ်ကိလေသာလည်းရှိတယ်ကိလေသာလည်းစင်းရဲတယ်ဒီယုံနယ်ကြီးလည်းစင်းတယ်အဲကျွန်တော်တို့ငယ်ငယ်တုန်းကဒါဟိုဟာသွားလာပြီးတော့ပြောခြင်းပါခြင်းတာအဲ့တော့တည်တည်လာတဲ့ကစားကြီးသွားလာတော့ပြင်ပန်းနေတာဒီယုံနယ်ပြင်ပန်းတာတည်လာပြီးချို့အိယာခိုင်းကိုလေဟမကောင်းကောင်းပထမ်းနိုင်တယ်တောက်မတင်းနေတာအဲလူကဟိုကနားလို့ဒီကနားလို့နဲ့အမသွေးကူလေးချိန်ခံလေးပါလေလုံးကနည်းနည်းတော်လာတာဆိုတော့ဒီယုံနယ်စင်းရဲကခင်ရှမ်းလာတယ်ဒါလို့ဒီအရာအဲ့တော့ယုံနယ်ဘောဘာထက်စင်းတာကိလေသာဟာထက်စင်းနေတာအဲ့တော့ဒါလေးကိုမပေးပါနဲ့အဲ့တော့ကိုကူယုံနယ်စင်းနဲ့ကိလေသာစင်းအစာမဟုတ်ကိုခန္ဓာကိုဒီလိုမြင်ပါနော်အဲ့ဒါဟုတ်ပြီအဲ့တော့ဘာပယ်ရမလဲကိလေသာပယ်ရမလဲကိလေသာပယ်ဖို့ဆိုတာကတော့ကိလေသာကြီးတတ်တာပယ်ကြရမလို့ဘူးယုံနယ်ကိုကိုရှိရယုံနယ်နဲ့ကိလေသာလို့ရှိတာကိုကူကိုယုံနယ်လို့မသိလို့ဘာဖြစ်နေတာကိလေသာအဲ့ဒါဘာလဲမောဟကိလေသာအဲ့တော့ရှင်းရင်လောဘကိလေသာမောဟရင်ဒေါသကိလေသာယုံနယ်လို့မသိတာမောဟပြီးပြီအဲ့ဒါအကုန်ပဲတော့ဆရာပြောတဲ့ဒီမှာလေမသိတဲ့စကားလုံးအများကြီးမပါယုံနယ်နံဆိုလဲအတိုက်တန်သူသိတယ်လက်လဲလက်ခံတယ်ကိလေသာလောဘဒေါသမောဟဘာပဲမသိရတော့မောဟပဲမသိတာမြင်လိုက်တာနဲ့ရေဆိုတာလေကြည်လာလို့သတိမထားဘူးလို့ရှိရင်ရေလို့ကြည်လာမှာဖြစ်သွားမောဟနာနွားနှုတ်လေမြင်လိုက်တာနဲ့နွားနှုတ်ဆိုတာမောဟပဲနွားနှုတ်ကိုကြိုက်ရင်လောဘမကြိုက်ရင်ဒေါသနွားနှုတ်လို့သိတာပါဘာကြီးလဲမောဟကြီးဒီအောင်ကျွန်တော်စိတ်ထဲမှာနွားနှုတ်လို့မြင်လိုက်တာနဲ့နွားနှုတ်ဆိုတာကမောဟလို့ထင်ခဲ့တာဒီတော့ဘယ်ဖြစ်ပါအောင်မြင်လိုက်တာနဲ့နွားနှုတ်ဆိုတာလောကလူတော့မှန်တယ်နွားနှုတ်ဆိုတာတတ်မှတ်ချက်ပဲမျက်စိအကျင့်ပါဖြစ်တယ်ရှုမဲ့ဆိုတောက်ကျင်ပါရတာရှိတယ်ရှုရှာနေတာရှုတယ်ဒါကြမ်းခဲ့ပြီးတော့နွားနှုတ်ရတော့လေအာမန်စိတ်တယ်မတော့ဘူးလားစိတ်မတော့ဘူးလားရှိတယ်မရရတယ်ရှိကပြောတယ်ဟမ်ရတာဘယ်လိုရှိလဲပါလေလေဆောင်ပြုတ်မတည့်ဆောင်တော့တည့်ပြန်စားရချူချင်းကန်ဆက်ဖန်ခါမှတ်တာလို့ကြတာမဆောင်တာကြတာကျွန်တော်တို့ကကိုစားတော့ဟောကြားတာ6မျိုးရှိမှသွားရုတ်ခိုင်းတယ်ဆင်းမပြေဘူးတတိယအတောက်ကိုသူ့ဘောင်းကကိုစားတယ်ပဲလေအချိုးလည်းမဆောင်လားအချင်းလည်းမဆောင်လားအငန်းလည်းမဆောင်လားအဆက်လည်းမဆောင်လားအဖန်လည်းမဆောင်လားအဲဒါပဲလေချူချင်းတန်ဆက်ဖန်ခါချောင်းပြုတ်တော့ကြက်ပါတော့နော်ကိုတကယ်စားနေတာဒီတင်စားနေတာကျွန်တော်တို့ကပြတ်နေတာဆရာဒါရေးတရားလို့ပြောလိုက်တာကိုစားနေတာကိုကိုယ်တိုင်ချမှတ်ပါတာမပြောနဲ့ဆရာပြောနေတာကိုမြင်တာကိုလေမြင်စိတ်ပေါ်တယ်လို့မသိဘူးမြင်တာကိုမြင်စိတ်ပေါ်တယ်လို့မသိဘူးကြားတာကိုကြားစိတ်ပေါ်တယ်လို့မသိဘူးခုထိုင်ဘူးလားလူခါလေးကိုမထားဘူးလားဝါရောကထောက်တယ်လို့မသိဘူးဘာမှမဟုတ်ကိုဖြစ်တာကိုမသိတာလေဒီလိုကြီးအကုန်အလုံးထိုင်လို့ပထမလို့သိတာမသိဘူးအဲ့ဒါပဲကိုဒီကေဖြစ်နေမှာကိုသိအောင်လုပ်ရတယ်တရားဘယ်လိုလို့ကြည့်နေလဲအဲ့တော့ခုနကဆရာကိုမေးတဲ့နေကဘာလေးပြည့်ရပြန်တော့သူကစားလိုက်ရင်ရှင်နာကဆက်တယ်ပေါ့နော်ဆက်တာရုပ်တိတာနဲ့စားရင်ချူတာရုပ်တိတာနဲ့ဘာမှမကြဘူးချူချင်းငါဆက်ပန်ခါအဲ့ဒါရုပ်တိဘူးချူချင်းငါဆက်ပန်ခါမသိဘူးမှတ်တယ်နော်မသိတံမြတ်တဲ့တော့ချင်းမှမသိဘာလို့သူကနာမရှိဘူးလေဆရာပြောတဲ့ကလောလောလေးကိုရှောင်းဝတ်တိုင်းမှာပါတာချိုတာလည်းသိတယ်ငေုပ်သီးတယ်လည်းပါတော့ဆက်ငေုပ်သီးကိုယ်တိုင်ဆက်တယ်လို့မသိဘူးပူတယ်လို့လည်းမသိဘူးဘာလို့ဝိညာဉ်မရှိလို့ဆရာတို့ရှောင်းဝတ်တိုင်းမှာဆက်တယ်လို့သိတယ်ဘာပေါ်တော့လဲဝိညာဉ်ပေါ်တယ်သိတယ်ကဘာပေါ်လို့လဲအဲ့ဒါကခက်လားဆက်တဲ့အာယုတ်သိတော့လားနာရှားပေါ်မှာဘာပဲပေါ်တာယုတ်နံတဲ့ပေါ်လားဒါရှိရရှားဆိုလဲရှားရဲ့ယုတ်အဲ့ပေါ်မှာသိတဲ့ဆက်တာလေးသိမှာပါဖြစ်တယ်နာအ
တော့ရှားအပေါ်မှာငယုတ်တိဆက်လို့ရင်ရှားနိုင်ငယုတ်တိကယုတ်ဆက်တာဥတိတာအမှန်ဟာပါတော့ဆရာတော့လွယ်အောင်ဆက်လို့ရင်ငယုတ်တိစားလို့ရင်ဆက်တာယုတ်တိတာအမှန်ဒါခါတော့လည်းဟာကြိုက်တယ်ပြတယ်ကမနောဖြစ်တယ်လေနောက်စိတ်ကရှားကြိုက်တယ်ပြတယ်ကမသိဘူးကိလေသာကမနောမှာကြိုက်တယ်ကြိုက်ဘူးကိလေသာနောက်စိတ်မှာဖြစ်တာအဲ့တော့တရားဆိုတာကိလေသာကအကုသို့အဲ့ဒီနေရာမှာကိလေသာရှိမှနေမှာဒရီလေးဝင်နိုင်နောက်စိတ်ဆက်ရင်စမန်တိဆက်လို့ကြည့်လိုက်တာနဲ့လေဒီဆက်တာလေးပေါ်မှာအာယုန်လေးဆက်တာဆက်တာရေးတည်တာနဲ့ပေါ့စာကြီးလိုဖြစ်နေလို့ဆရာပြောပြတယ်ဒါပေမဲ့ဘာဖြစ်လို့လဲဆက်တာရှိစိတ်ဒရီပြူတာနောက်စိတ်ဆိုကိလေသာမလားမဟုတ်ချင်လေဆက်တာ ina ဟာငါဆက်တာမသိဘူးလားငါဆက်မကြိုက်ဘူးဆိုပြောဒေါသဖြစ်ပါလေရောဒေါသချင်းချင်းဖြစ်တယ်မကြိုက်ဘူးစိတ်ကဘာတိတ်တဲ့စိတ်ကြီးဖြစ်သွားတာကိုကဂရိမထားလို့နောက်ကြလေဆက်ရင်အဲ့လိုလေးလိုက်ပြီးဆက်တယ်လို့သိတော့သိတယ်ဒေါသကြီးဖြစ်တယ်ကိုကအဲ့တော့ဆက်လို့ရှိရင်လည်းအဲကိုပြန်ထွေးလိုက်ပါတော့ရေတောက်ဆက်ရှိရလဲတောက်လိုက်ပါဘာမှမပါဘူးဒေါသကိုထောက်လာတာဒါတော့အကုန်လုံးတန်ခါရရအဲ့တော့ပြောချင်တာကညာကိလေသာနောက်စိတ်မှာလာတာအဲ့တော့တတိရှင်ဘာပဲလဲကိလေသာပဲတော့ဒါမှမာသီဆက်လို့ရဆက်ရင်စမန်သိအဲ့လိုဒါအဲ့တော့ပြောချင်တာယုံတန်ဟိုဘူတီပြောပါပေါ့လေကိလေသာခုနကပွက်ရှင်ကဒါလိုလာတာဆက်ယုံတန်ကိုပေါ်ကကိလေသာလာတော့တဲ့ယုံတန်မပေါ်အောင်လှုပ်လိုက်လို့ရှင်ယုံတန်ကိုတတ်လိုက်လို့ရှင်ကိလေသာမငြိမ်းဘူးလားဟာတက်တာလေအဲ့တော့သူကတော့ကိုယ့်ကိုယ်ကိုတတ်သိနေတဲ့ဘောရှိတယ်ပေါ့နော်ကိုယ့်ကိုယ်ကိုတတ်သိလိုက်ယုံတန်တတ်သိလိုက်တဲ့ကိလေသာမလာတော့ဘူးဟုတ်ကလေးတို့ယုံကိုယ်ကိုတတ်သိတာပေါ့လေကိလေသာကြီးပဲယုံဟာအကုဘောတတ်တည်တာစူဆိုင်လောက်တာကစိတ်ညစ်လို့ကုဘောတတ်တည်နေဆိုတော့ကစိတ်ညစ်တာကိလေသာတတ်တည်တာယုံနေတယ်စူဆိုင်ရဲ့သဘောကကိလေသာယုံနေမှတတ်တာအဲ့တော့ကုဘောကိုယုံနေတည်သွားလို့ရှိရင်ယုံနေတည်တယ်ဆိုတော့ဘလူကတတ်လိုက်တာကကိလေသာတတ်ကိလေသာတတ်လို့ယုံနေတည်လို့ကိလေသာတတ်တော့ကိလေသာမတည်ဘူးလေသူကယုံနေတည်ကိလေသာတည်မယ်ခင်တယ်ဘာလို့ယုံနေကိုဆွဲပြီးကိလေသာဖြစ်တယ်ဒီလိုဆိုဟုတ်ဘူးလေလို့မဟုတ်ဘူးဆရာကလေးကပြောတယ်လေလို့အပင်နဲ့စိတ်ပေါ့နော်အစိတ်နဲ့အမျိုးစိတ်နဲ့အပင်နဲ့မျိုးစိတ်သူကစိုက်ကလဲနေတာစိုက်ကလဲနေတာဟိုကျမိုင်းနဲ့ကျုပ်လို့ဖြစ်နေတာပေါ့နော်စိုက်ကလဲနေတာလဲနေတဲ့အထက်မှာသူကအဓိကကမျိုးစိတ်ပဲမျိုးစိတ်အပင်ပေါက်တယ်အဲ့တော့ကိလေသာရှိနေတွေအပင်ပြန်ဒီရုပ်နဲ့ပြန်ဖြစ်နေတာအဲ့တော့အဓိကဘာကိုပယ်မှာဆိုရုပ်နဲ့ကိုပယ်ယုံနာပယ်ဖို့ဆိုတာလည်းဟောဒီကိလေသာပဲကိလေသာကဘာကြောင့်ဖြစ်တာလို့စမ်းစစ်ရတယ်အဲ့ဒါပြီးခဲ့တဲ့ပတ်ကလည်းဆရာတင်ပြီးပါဒီနားလေးကိုသိပြီမောင်းရင်ဘာလုပ်လဲဒီထွန်းလဲမောင်းရင်ဘာလုပ်လဲဒီထွန်းဘာလို့ထွန်းတာမောင်းလို့ပေါ်ဆရာရဲ့မောင်းရင်ဘီးထွန်းလိုက်တယ်ဒါကျွန်တော်ကဒီတိုင်းကြီးလုံလာတော့မောင်းတဲ့ချိန်ဘီးထွန်းတာ okay တယ်မောင်ရင်ဘီထွန်းနိုင်ချမ်းစင်းရဲ့ဘာဖြစ်လဲချမ်းသာတယ်စင်းရဲ့ဘာဖြစ်လဲချမ်းသာတယ်ယောဂတည်ရင်ယောဂတော့ဖြစ်တယ်ကျွန်တော်တို့အဲ့ဒီအရာကဤရာမှာကျွန်တော်တို့ထဲမှာတော့ဤရာမှာပဲကျွန်တော်တို့စဉ်းစားတာဖះမဟုတ်ဘူးတဲ့မင်းတို့စင်းရဲ့ချမ်းသာတာမလုပ်နဲ့စင်းရဲ့စင်းရဲ့ဘာကြောင့်ဖြစ်တာစဉ်းစားမှတ်တာနော်စင်းရဲ့ချမ်းသာတယ်စဉ်းစားနေချမ်းသာခြင်းတော့မတော်နဲ့စင်းရဲ့ကျွန်တော်ကစင်းရဲ့ဘာဖြစ်လဲချမ်းသာခြင်းချမ်းသာခြင်းလည်းဆိုတော့ကိလေသာပြန်ဖြစ်တယ်အဲအဲ့လိုသိလိုက်အဲ့တော့စင်းရဲရင်စင်းရဲဘာကြောင့်ဖြစ်တယ်စဉ်းစားအဲ့တော့စင်းရဲနဲ့ဖြစ်ကြောင်းကိုတွေးလို့ရှိရင်အဲ့ဖြစ်ရန်ဖြစ်ကြောင်းကပယ်လိုက်စင်းရဲငြိမ့်သွားတာဘာလို့ချမ်းသာဟာဒီလိုသွားတာအဲ့တော့ယောဂဖြစ်တယ်ကျွန်တော်ကကြောက်ချင်တာပဲဟုတ်ကဲ့ယောဂဘာကြောင့်ဖြစ်လဲဆိုစဉ်းစားစဉ်းစားလို့ယောဂဖြစ်တဲ့အကြောင်းကိုပယ်လိုက်ရင်ယောဂပြောက်သွားတယ်အဲ့ဒါချမ်းသာပြီးပြီယောဂပြောက်မောင်ရင်မီးထွန်းလိုက်တော့မလုပ်နိုင်ဘူး။မောင်နာဘာကြောင့်မောင်နာလဲဆိုရင်စဉ်းစားရင်အလင်းမရှိလို့ဒီလိုစဉ်းစားမောင်နာဘာကြောင့်မောင်နာအလင်းမရှိလို့အဲ့တော့အလင်းမရှိအောင်မီးထွန်းတာပဲပြောတယ်အလင်းတစ်ခုကျွန်တော်လောက်ရမယ်။လောက်ပြောရင်အဲ့တော့အလင်းတစ်ခုလှုပ်လိုက်တာကအလင်းမရှိလို့ပေါင်တဲ့အတွက်အလင်းလည်းပြေးလိုက်တော့အမောင်ချုပ်သွားတယ်။ဟုတ်ကျွန်တော်လင်းရင်မောင်ရင်လင်းနေတယ်ဘာလို့မီးထွန်းလိုက်တာကျွန်တော်ကစဉ်းစားဖို့ပေါ့ကွာဒီစဉ်းစားတာကိလေသာနဲ့ပေါင်ရပါတယ်လင်းချင်တယ်စင်းရဲရတယ်ချမ်းသာခြင်းတွေလား
Yoga being, yoga jump chin, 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 นะก็กิเลสตาเปไล่มาไม่ลงเนี่ยกิเลสตาก็ไม่เปได้เนี่ยหมอนะครับซื้อเองฉันตาเจอแล้วก็พี่เห็นแล้วก็ไปหมองเห็นเล่นเนี่ยกิเลสตาโหบาละเปไล่တော့อ้าวกิเลสตาเปจริงๆน่ะกิเลสตาเปไล่ไม่ลงเนี่ยกิเลสตาบาจังชิเลยแล้วก็มามายกเนี่ยไม่ตีหลูยกเนี่ยมันไม่ตีหลูไอ้တော့กิเลสตาเป ကိလေသာဘာကြောင့်ဒီလိုပယ်ရမလို့ယုတ်တယ်မှန်တိလိုက်တယ်ပယ်ရအောင်မလို့ဒါအမောင်ကြီးကိုပယ်အမောင်ကြီးကိုပြင်မောင်းထုတ်လိုက်တယ်အမောင်ကြီးကိုပြင်မောင်းထုတ်ဆရာမလို့အမောင်ဘာကြောင့်ဖြစ်တတ်တာအလင်းဖြစ်လို့အလင်းမလိုက်တာနဲ့အမောင်ပယ်ဆရာကိုမလို့ဒါဒီလိုသွားပါလေအဲ့တော့စင်းရဲရှိတယ်အဲ့စင်းရဲပယ်လိုက်တယ်စင်းရဲပယ်ရမလို့စင်းရဲဘာကြောင့်ဖြစ်တယ်လို့ဆရာလည်းအဲ့အကြောင်းမပယ
ယုံနံကိုမသိလို့ယုံနံကိုသိလိုက်တဲ့ကိလေသာပယ်စရာတော့မလိုအဲ့တော့ဆရာပြောချင်တာကရှားပါးမှာဆက်တယ်လေဆက်တာယုံကြည်တာနံလို့ဒီလေးထားလိုက်နောက်ကျငန်းငန်းတိုင်းဒီထားလိုက်ထားလိုက်တယ်လေငန်းရဲ့ညမန်းသိသွားတော့ငန်းနာရှားပါးမှာပေါ်လာရှေ့စိတ်ညမန်း3မီတာဟာနောက်စိတ်ဘာဘလို့ကျင်းရပြောပြတာအဲ့လိုသိလိုက်တဲ့ဒီရှိတော့ဒီရှိလိုက်တဲ့ကိလေသာမလာတော့ဒါပဲဆက်ပြီးတာ။ဒါမှလေငံလိုက်တာနဲ့လေစာရီရလောက်ထရလာတော့ချက်ချင်းကိလေသာတဲဝင်တာပဲကျွန်တော်တို့ကငံငံမန်းကိုသတိကမတော်နိုင်တော့စိတ်ကဆက်ပြီးနေတာ။ဒါကလည်းတရားဆရာတို့တိလာတဲ့ခါကျမှတခုကိုမြင်လိုက်လို့ချင်းသူကဒီသတိကဥူလာသတိနဲ့ဒါမှမဟုတ်ခုနကကိလေသာမဥခဲ့သတိဥူလာသတိနဲ့ပြလိုက်တာနဲ့လေလုံးတာတော့အားမဒီလိုပဲလုပ်ကြမှာ။ဒါပေမဲ့ကလေးသာရင်းတော်တာပေါ့ဆရာပြောနေတာနော်အဲ့တော့ခုနကပြောတဲ့ယုံနံကိုတတ်လို့ရတော့ကိလေသာဖြစ်မှာကိလေသာပယ်နိုင်မှာမဟုတ်ဘူးဘာလို့ယုံနံလို့မသိလို့တာသူတတ်တယ်လေသူကယုံနံကိုတတ်ရမှာမဟုတ်ယုံနံလို့သိအောင်လုပ်ရမှာယုံနံလို့သိလိုက်တာနဲ့ကိလေသာညင်ကိလေသာညင်တယ်နောက်ဘဝနောက်ခန္ဓာညင်သွားစဉ်းစားဖို့လေးကိုပြောပြတာပါစဉ်းစားတာကကျွန်တော်ယုံနံကိုဆွဲပြုပြီးကိလေသာဖြစ်တယ်ဆိုအဲ့တော့ကိလေသာကယုံနံကိုဆွဲပြုပြီးယုံနံကြီးပယ်လိုက်တယ်ကိလေသာညင်မလားဘာလို့မဟုတ်ဘူးလေစဉ်းစားဖို့လည်းတမန်နေတယ်ယုံနံမပြောယုံနံကိုအမှန်သိအောင်လုပ်ကိလေသာဖြစ်တာဆိုတာယုံနံကိုအမှန်မသိလို့ကိလေသာဖြစ်တယ်အဲ့တော့ကိလေသာပယ်ကြမလို့ယုံနံကိုအမှန်သိအောင်မလုပ်နိုင်နဲ့ကိလေသာနေမိတာဒါကုဏဝါဆရာမတက်ရရင်မိလိုက်တဲ့အလေးကိုပြန်ရှင်းပြတာနောက်တစ်ခါကုဏဝါလိုပဲအတန်ကယုတ်လာဆိုတော့နောက်တစ်ခါလည်းလာမေးလို့ပါအတန်ကယုတ်ပါပထဝီဆိုတာကဒီဆရာတို့ပထဝီရတော့တခါကျတချို့ကလည်းတိတ်မွေ့တယ်ဒီကင်ပြလို့မရအဲ့တော့ဒီအတန်ကပထဝီကဘာလို့လဲဆိုတော့အတန်က vibrate လုပ်တယ်တခုတခုကိုသွားတယ်အတန်ရှိတုံနေတာပဲကျွန်တော်ကအဲ့တော့တုံနေဆိုတဲ့ကောဒီသူ့မှာဘာရှိလို့ပထဝီရှိလို့ပေါ့သူ့သွားတုံလို့တို့လို့ပေါ့နော်အဲ့တော့အတန်မှာပထဝီရှိတယ်ဒါသိပ္ပံပညာနဲ့အတန်ကိုလှိုင်းနေလဲသွားတယ်ကျွန်တော်ကအတန်လှိုင်းဆိုတာရှိတယ်လှိုင်းဆိုတဲ့ကပထဝီရှိလို့သွားတိုးတာတော့နာပေါ့ကျွန်တော်တခုကိုလိုက်ခတ်လို့ရတာပေါ့ညာတို့နော်အဲ့တော့ဟုတ်ပြီအတန်မှာပထဝီလည်းရှိရတယ်နောက်ကပြောသူ့ရဲ့တော်တော်ကိုယ်လည်းငါ့ကိုပူနာပဲအတန်ဟဲ့လားသူ့အတန်နဲ့ပူတော်နဲ့စကားပြောလို့ဝါလေးဟာသူ့အတန်မှာပါဖြစ်တာသူ့အတန်လေးကလေနားတော်ရေးကိုငြိမ်းရေးတယ်နင်လားအတန်ထဲမှာပထဝီလေးရှိရပါတာအဲပထဝီလေးရှိတယ်တေတော်လေးရှိတယ်သူ့အတန်လေးကဒါအေးငြိမ်းတယ်ငြိမ်းရေးတာသူ့အတန်လေးကချွေးတာတန်လေးရှိသေးတယ်အာဘုံများတဲ့အတန်လေးဟဲ့ဒါသူ့အတန်ဩဆရာတို့လည်းဆရာတို့အတန်ထဲမှာပထဝီကြီးတာပထဝီလေးမကောင်းဘူးလားအာဘောတော့မရှိဘူးချွေးလာကြိုက်တာမကြိုက်ဘူးလားဘောအာဘောကိုပေးတာပါချက်မတွေးပါနဲ့အဲ့လိုလေဆရာတို့ကနော်အာဒီဒီရလေးဆရာတို့ကတော့စဉ်းစားတတ်ပါလေသူကဉာဏ်နဲ့ပဲသိရတာပါဒါပေမဲ့ဝိပဿနာဆိုတာဉာဏ်ရလို့ဒီလိုပြောတာနော်အတန်ထဲမှာလည်းဒီဓာတ်တွေအကုန်ရှိပါတယ်နော်ဆရာပြောတယ်
ဲ့တော့ဒီအတန်နဲ့ပတ်သက်ပြီးတော့လည်းပြောပြပါအောင်မယ်ဒါအတွေ့အကြုံတွေလို့ပါဆရာတန်ခေရေတယောက်ရှိတယ်ဆရာတရားတွေညကမှစလို့တော့ဘယ်လိုလဲပြောတာပေါ့ဆရာတရားတွေလည်းစပြောတယ်ဘယ်ကကြောက်တော့တရားတစ်ချက်ကဘာလို့မှတ်နေလဲဆိုတော့အာတကယ်ကြီးကကိုဘာမှမမှတ်ဘာဖြစ်လို့လဲအိမ်ကပဋ္ဌာန်းတရားဝဲရှိရဲ့ဒီမိုင်းက24နာရီကိုအိမ်တဲတဲ့စပီကာကြီးပြန်လာလူနာတော်ကုလို့မရဘူးလေဘေးလို့မရဘူးလေအမှန်လေပထမတရားလို့ပြောကိုစစ်ကလည်းမပြတ်မနေဘူးလေအစုလိုက်ကြလို့ငါဘာမှမကြောက်ကြရတယ်သူလည်းပြတ်နာတဲ့သူလည်းကြတဲ့တော့ဘာတည်းလို့အစုလည်းတော့ပြည်ကြီးမှလည်းကြောက်တိရတယ်ဖြစ်နေပြတ်နာရတယ်အဲ့ဒီလိုလိုကလည်းတကယ်ကြီးကိုပြောပြတယ်မတေးဘင်းတို့မင်းလိုလိုက်တဲ့အချိန်မှာဘင်းဒီပထမတရားတော်လေးကိုတိုးတိုးညင်ညင်သာသာလေးကြားနေတာဟာအဲ့ဒါမသိခေါင်းပါငယ်ချင်းလို့ဝိနာကကြတာပဋ္ဌာန်းကြတာမဟုတ်ဘူးအစုမြာပဋ္ဌာန်းအတန်အတန်အတန်ဆိုတာပဋ္ဌာန်းကမနှောပါလဲဖြစ်တာရှေ့စိတ်နောက်စိတ်အတန်ကြတာရှေ့မနှောနိုင်ငံကြတာဒီပါဠိပဋ္ဌာန်းတွေအဲ့ဒီရုပ်နဲ့ပဋ္ဌာန်းမသိဘူးနားတော့မကြောက်လားချမ်းလို့နားကတိုးတာကြတာဗောလုံးกว่าလို့မင်းအတန်လို့ဒါပေမဲ့မင်းတိရတညာကဒါကဘာလဲတော့ဒီလိုရုပ်တဲ့ဆိုရင်ဟေတုပစ္စယဒါအဲ့လိုသိတော့မှာပဋ္ဌာန်းလေဒီတော့ရွက်တယ်ကအဲ့တော့ပဋ္ဌာန်းဆူတာပေါ့ဘာဆိုတာတန်တာဘာအဲ့ဒါဘာဖြစ်လို့ရပါပြီလဲအာတန်နေဆူလိုက်ဘူးဘုရားကျွတ်အဲ့လိုကိုဖြစ်ဖို့ဟာစိတ်ကဖြစ်နေတော့မဖြစ်ရဲဘူးလေခလို့အခုတော့ဖြစ်မှကြောက်တော့ပဋ္ဌာန်းကြီးဆူရဲဆိုရင်အဲ့လိုဖြစ်နေတာဆရာဖြစ်နေတာလားဒီနာကကြားရတာမှအတန်ပဲဘောလုံးဆူတာဟုတ်လားအဲ့လိုမသိဘူးလေဆရာပြောနေတာအတန်ဒီပဲဒီမှာတားလိုက်တော့ဖတ်တာလေတားပြင်းတာအဲ့လားဒီတအားတူးတယ်လို့ပဲဘုံတိုင်းကြတယ်ပဲဒီထဲမှာအတံဘုံတိုင်းကြဒါကရိုက်ခတ်နေတာတိုက်နေတာလောပြောလို့ရှိရင်ဟုတ်လားဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာနားကအတံလေးရိုက်နေတယ်မနှောကြမှာဒါပဋ္ဌာန်းဒီလိုဖြစ်တယ်ဆိုတာအဲ့အရာလေးတွေဥပမာလေးတွေပါဒီနားနဲ့မနှောလို့ဆရာရှင်းပြတယ်ဖြစ်ပါတယ်เนาะအဲ့တော့အတံဆူတာပဲပဋ္ဌာန်းဆူတာဘုံဆိုနည်းနည်းစိတ်ချမ်းသာပါတယ်အဲ့ကြောင့်သူမိသားနိုင်တာရှိတော့တို့မြေပဋ္ဌာန်းကြီးကဆွလိုက်တာဆိုသူကဘာဖြစ်နေသိလားအခုသူတို့ဖြစ်တော့ပါနော်အဲ့လိုဖြစ်လာတာဟုတ်ပါတယ်အဲ့တော့ဒီအတန်နဲ့ပတ်သက်တဲ့လေးကိုဒါဆယ်မနေရှင်းပြလို့ပြပါနော်ဘာလို့ပြောပြည့်တင်တာမိုင်းဒီကပြောပါလို့ channel ညာ channel channel ကိုပြင်းတော့မှာဘာပြောတယ်မှမသိဘူးဖတ်တာဆိုတွေ့ထိတာပေါ့เนาะအင်္ဂလိပ်လိုလည်း contact လို့ခေါ်ပါတယ်ဟုတ်လားအာယုံနဲ့တွေ့ထိတာပါဒါပေမဲ့ကျွန်တော်တို့ကတဏှာနဲ့ teaching system မှာစတင်နေတဲ့အတွက်သူရဲ့ definition ဖွင့်တာဖတ်တာဆိုတာအာယုံကနဲ့တွေ့ထိတာလို့ဒီလိုပဲဖွင့်ရပါတယ်ဒါကเนาะအဲဒီစာပေမှာအင်္ဂလိပ်လိုလည်း contact ဒါသူရဲ့ definition တွေဖွင့်တယ်သူရဲ့ function သူကဘလို့ကိစ္စလုပ်နေဒါကိုသိရမှာဖြစ်ဒါကလေဒီဆရာတော်ပြန်ရှင်းပြလို့ကျွန်တော်ကိုသိရတယ်။အဲ့တော့ဆရာကြီးကဘယ်လိုရှင်းပြလဲ?အလွယ်ဆုံးပြောမယ်။နော်ဆရာတော်ကြီးဥပမာတော့တိုက်ရိုက်မပြောတော့ဘူး။ကျွန်တော်သဘောပေါက်တဲ့အကောင်မှာပြောပြမယ်။ကြံညောင်းကြီးရှိတယ်။ကြံညောင်းကြီးကိုရှာနဲ့လည်းမကြိတ်နဲ့ရှာနဲ့ပြုတ်ကြည့်လေ။အရသာခြူတာတိတ်မသိရဘူး။ညော့နော်။အဲ့ဒါရှာနဲ့တို့ရရဝဉဉ်သိလို့ခေါ်တယ်။သိရမသိရ။အဲ့ဒီကြံညောင်းကြီးကိုဘာလို့ကြိတ်လိုက်လဲ။ကြိတ်လိုက်မှတော့အရေးထွက်တယ်အဲ့ဒီလိုတောက်ကျင်တာခြုံမှမသိဘူး။ဟုတ်ကဲ့။အဲ့ဒီကျိတ်လိုက်တာဒီယတဓာတ်တွေထွက်အောင်ကြံညောင်းတွေကနေယတဓာတ်တွေထွက်အောင်ကျိတ်လိုက်တဲ့သဘောမျိုးဖတ်တာလို့ခေါ်တာ။အဲ့တော့ကြံရင်ထွက်လာတဲ့ဟာကိုခံစားတာဝေဒနာ။ဖတ်တာဖြစ်စရာဝေဒနာ။ဟုတ်ပြီ။ဒါကြံညောင်းဥပမာကိုပြောပြတယ်။လက်ပြီးမှဆရာပြောပြတယ်။မျက်စိကအာရုံတစ်ခုကိုတွေးလိုက်မြင်လိုက်။မြင်လိုက်ရင်တော့မြင်ရုံပဲရှိသေးတာ။ဒါပေမဲ့ဝิญဉ်ပေါ်တဲ့သူဘာပါလာလဲဖတ်တာပါလေဖတ်တာကအဲ့အာယုံเนี่ยရတတ်တတ်ဆိုတာ stress ဆွတ်ထုတ်လိုက်တာကျိတ်တယ်လို့ပဲကျိတ်တော့ကြံရည်တွေထွက်လာလို့လဲကျိတ်တဲ့သဘောဒီဖတ်တာကဘာလုပ်လဲဆိုတော့အာယုံเนี่ยရတတ်တတ်ကိုဆွတ်ဆွတ်ထုတ်ပြီရတတ်တတ်ကို stress ထုတ်လိုက်တာရတတ်တတ်ကိုဖတ်တာထုတ်ပြီးမှဘလောက်ခံစားလာဝေဒနာဝေသုံးဆောင်ဝေဒနာခံစားရတယ်အဲ့တော့ဆရာလောကဥပမာပြောပြအဲ့ဒီဟာကိုပထမဆုံးသူ့ရဲ့ function ကိုနားလည်ရအောင်ဆရာတို့ဖတ်တာတွေကဘယ်လိုတွေကောင်းတယ်ဆရာပြောပြမယ်အ
အမှုပညာတမားရောဖတ်တာတိတ်ခေါ်စာရေးဆရာတွေဟိုဗျာဆရာတွေအချင်းရေးဆရာတွေအာဘီဒရိုက်တာတွေသူတို့နဲ့သူနဲ့အတူတူမြင်ပွဲတစ်ခုကိုကြည့်ကိုတို့ကဘာမှမဆန်ဒါပေမဲ့သူတို့များဗျာလေးကိုဖွဲ့လိုက်လို့ရှိနေအော်ဗျာလေးမှလှဒီအားနဲ့ပတ်သက်ပြီးသူကဒီထက်ရန်တက်တဲ့ကိုဆွတ်ထုတ်တယ်ဝကြီးစီအရဒီမြင်ဝင်တစ်ခုကြည့်နေဘယ်တော့မှကြည့်ရင်ဘလို့လူတွေကိုခံစားမှုပေးနိုင်တယ်ဆိုရအဲငယ်လေးရွေးတဲ့ကျွန်တော်ကတမ်းမှန်ပဲကြည့်တယ်သူတို့ကရတတ်တဲ့ကိုခံစားရတယ်သူတို့ကဖတ်တတ်အားကောင်းတယ်ဒီမြင်ဝင်တစ်ခုတည်းကရတတ်တဲ့ကိုဆွတ်ထုတ်တယ်တန်တဲ့လူတွေခံစားနိုင်အောင်သူကိုယ်တိုင်ကခံစားရတယ်ဒါနင်းလာအဲ့တော့ကျွန်တော်ခလုတ်တိုက်တယ်မနာဘူးလားခလုတ်တိုက်တာရုပ်ရုပ်ချင်းဘုရားအုပ်ခဲတယ်ကဲချီအောင်ရုပ်ရုပ်ချင်းတိုက်တာရုပ်ကဖောက်ပြန်သွားတာမနာရဘူးပတ်တော်ရုပ်ကဖောက်ပြန်တော့ရောင်သွားမယ်ရောင်သွားတော့ရုပ်ကဖောက်ပြန်တော့မနာရဘူးဒါပေမဲ့အဲ့လိုတိုက်လိုက်တဲ့ချိန်မှာဘာပေါ်သွားလဲဝိညာဉ်ပေါ်သွားတယ်ပတ်တော်ချီအောင်တဲ့အုတ်ခဲတဲ့ကဲဘာပေါ်လဲဝိညာဉ်ပေါ်အဲ့ဒီဝိညာဉ်နဲ့ဒီဘာပါလဲဖာတာပါလဲဖာတာပါလာမှာခုနကထိခိုက်တဲ့တဲ့ဒီတော့ယတ္တတ္တမကောင်းတဲ့ယတ္တတ္တဒုက္ခတ္တကိုဆွတ်ထုတ်လိုက်တာဒုက္ခတ္တတ္တဆွတ်ထုတ်တော့ဝေဒနာနဲ့ခံစားလိုက်တော့အဲ့နားရဒုက္ခဝိညာဉ်ဖြစ်တယ်တို့အဲမှာရှိတာကဝေဒနာပဲရှိတယ်။ယသတိဖတ်တာဘာကိုဆွဲထုတ်လိုက်တာဒုက္ခတက်ကိုဆွဲထုတ်လိုက်တာအဲ့ဒီဒုက္ခတက်ကိုဒီဝေဒနာလက်ခံစားလိုက်ရောဒုက္ခဝေဒနာဖြစ်သွားတာဒါပဲနာကျင်တာဖြစ်သွားတာအဲ့တော့ဝေဒနာနဲ့ဒီဖတ်တာနဲ့ဖတ်တာဖြစ်စရာဝေဒနာအမလီသူ့ကိုဟိုအမွေးဘွားလေးနဲ့ပုတ်ပီးလို့ဖြစ်နေအမပုတ်ပီးလိုက်တဲ့အဲ့ဒီဝိညာဉ်ပေါ်လိုက်မယ်ဝိညာဉ်နဲ့သူဘာပါလားဖတ်တာပါဖတ်တာအဲ့အထီးတွေ့တွေရနေတော့ဒုက္ခဓာတ်ကိုဆွဲထုတ်လိုက်ဖတ်တာက extract ဆွဲထုတ်လိုက်ဆွဲထုတ်လိုက်မှဒီကဘုရားခံစားတာဝေဒနာဝေခံစားတယ်မသိကောင်းလိုက်တာဆိုဖြစ်သွားပြန်ဒုက္ခဝေဒနာလေးလေးအင်းလေးတိုက်လေးအင်းလေးတိုက်ခန္ဓာကိုယ်နဲ့တွေ့တာရုပ်ရုပ်ချင်းဘာမှမဖြစ်ဘူးအီးတော်တာပဲရှိတာဒါပေမဲ့ဖတ်တာကဘာဖြစ်လိုက်လဲတဲ့ဒုက္ခဓာတ်ကိုဆွဲထုတ်လိုက်ဝေဒနာလည်းခံစားဘီလူကိုကောင်းတာပဲငါဖြစ်နေပြန်တော့ဖတ်တာပစ္စယဝိညာဉ်တော့ဖတ်တာကအာယုန်နဲ့ရတတ်တဲ့ကိုဆွတ်ဆွတ်ထုတ်ပြီးတယ်။ဆွတ်ထုတ်ကဘုရားဘာခံစားဝိညာဉ်ကမြင်မြင်ခံစားတယ်။ဒါသူ့ရဲ့ကိစ္စပါ။အဲ့တော့ဒီဖတ်တာဆိုတာကเนาะဒီလိုနားလည်ရမှာဖြစ်ပါတယ်။ဝိညာဉ်ကနံတရားတွေမှာအဓိကပဲနံတရားတွေမှာဝိညာဉ်ဟာဥဆောင်တယ်ဒီလိုဒီလိုပဲအဲ့ဒီ၄ဖြတ်နေတဲ့လူမှာကာယဝိညာဉ်ရှိပေါ့ဟုတ်ပါတယ်ဒါမှတူဟိုဒါမှလည်းမသိတော့ဘူးเนาะခံစားမှုတွေမရှိတော့လားဆရာကျွန်တော်ဒီခုနကဝိညာဉ်ဖြစ်စေတာ
ဲ့ဘောမင်းကတော့ခုလာဒီဝေနာဖြစ်ဖို့ကဖတာဖတာကိုချုပ်တယ်ဆိုတာဒီချုပ်တယ်ဆရာကျွန်တော်လည်းနားလေးဆုံးဆရာလည်းမချုပ်စရာမလိုဟောတာကြီးမရှိတော့ဘူးเนาะအဲ့တော့ဒါဒီကျွန်တော်တို့တရားတွေပြောတဲ့အခါမှာဒီကျွန်တော်တို့အဓိကအချက်၄ချက်ရှိပါတယ်တရားတွေကိုတင်ပြတဲ့အခါမှာနံပါတ်၁ကဒီရုပ်တည်နေတဲ့တင်ပြတဲ့အခါမှာသူ့ရဲ့ definition အနေနဲ့ဖွင့်ရပါတယ် definition ဆိုတော့ပထမဆုံးမာရပြောတဲ့သဘောရှိတယ်။အဲ့တော့ဖတ်တာဆိုလို့ရှိရင်အားဒီကိုကြည့်တွေ့တဲ့သဘောရှိတယ်ဒါ definition နောက် fashion fashion ကတော့တော့ပထမဆုံးအရာရာအားလုံးကပထမမှာမဖြစ်ဘူးရှိပဲနဲ့ဘာမှမဖြစ်ဘူးလို့ fashion ဖြစ်သွားပြီ။ပထမအမှန်တရှိမှကျန်တဲ့အာဘောဖွဲ့စည်းလို့ရတယ်တေဇောပြုလို့ရတယ်ဝါရောကတွေ့လို့ရတယ်ပထဝီရဲ့ function အရာရာမဆိုတော့ base ပဲသူမပါလို့ရှိရင်ဘာမှမဖြစ်ဘူးဒါ function အဲ့ဒါနဲ့ကတော့ဖတ်တာဆိုလည်း strategic ဖြစ်တယ်အာယုံမျိုးကြည့်ချင်မှမဖြစ်ရာသတ်တ်ကိုဆွတ်ထုတ်လိုက်တာ function အဲကျွန်တော်ကဒီလိုအဲ့တော့နောက်တစ်ခုကပြစ်စုပဋ္ဌာန်းဆိုတာရှိတယ်ပြစ်စု manifestation လို့ပြောတယ်ကျွန်တော်မိမိကိုယ်မှာဘလို့ပေါ်လာတယ် manifest ဆိုတာဘလို့ပြလာတယ်သူကသူဘောသူဆောင်ပြတယ်အဲ့ဒါကိုကျွန်တော်ကပတ်ထားတယ်ကျွန်တော်ကဟုတ်လားကိုညံထဲမှာလေပေါ်လာတာပြောပြတာအဲ့တော့ဆရာကြီးတွေပြောတဲ့အခါမှာတရားပြောတဲ့ပုဂ္ဂိုလ်တွေကသူ့ကိုယ်တိုင်ကြုံတွေ့ရတဲ့သူ့ခံစားမှုသူ့ရဲ့ experience အနေနဲ့တင်ပြကြပါတယ်ဒါကကိုယ်ရှုတော့မှကိုယ်တင်ပြကြတာအဲ့တော့သူကဝိညာဉ်ဖြတ်ပါလို့ဖတ်တာဖြတ်ပါလို့ဝေနာဖြတ်ပါလို့သူရှုတော့မှတင်ပြခဲ့တယ်အမှန်တော့ရှင်းစိတ်ပြီးနောက်စိတ်မှသတိပဲရည်ရှိလိုက်တာကနေဝิญဉာဉ်ပေါ်လာလေးကိုမြင်တဲ့မြင်တဲ့တိုင်းလေးအောင်းကလေးလို့ရှိရင်ဝิญဉာဉ်ဖြတ်တယ်လို့ပြောတယ်အမှန်တော့ဝิญဉာဉ်ဖြတ်တယ်တော့မဟုတ်ဘူးရှင်းစိတ်နောက်စိတ်ကိုခွဲမပြောလို့ရှင်းစိတ်မှာခန္ဓာ၅ပါးတည်နေဖြစ်တည်နေချုပ်နောက်စိတ်မှာသတိလေးကဝิญဉာဉ်ကိုသွားအောင်းလေးလို့ရှိရင်နောက်စိတ်မှာတဏှာမလာတော့ဘူးအဲ့ဒါမဲ့ဖတ်စလေးကိုအောင်းပြလိုက်လို့ရှိရင်တဏှာမလာတော့ဘူးဝေနာလေးပေါ်သွားပါလားလို့အောင်းပြလိုက်လို့ရှိရင်တဏှာမလာတော့ဘူးဒါပေမဲ့အဲ့လိုရှင်းစိတ်နောက်စိတ်မှာနောက်စိတ်ကတရိယာရှင်းစိတ်တရားယုတ်တဲ့တစ်ခုကိုအောင်းမိလိုက်တာနဲ့အဝိဇ္ဇာပဲတဏှာချုပ်ယုတ်တဲ့တစ်ခုကိုအောင်းမိလိုက်တဲ့ဘာဖြစ်ပါအဝိဇ္ဇာပဲသွားပြီဝိဇ္ဇာပဲရတဲ့ဒီဘက်ကကိလေသာမလာတော့ဘူးအဲ့တော့ဒါပေမဲ့လည်းကျွန်တော်တို့ကအဲ့လို explanation အားနည်းတဲ့အတွက်ဝိညာဉ်ဖြတ်လိုက်ဖတ်တာဖြတ်လိုက်ဝိညာဉ်နေတဏှာမကူအောင်ဝိညာဉ်ဖြတ်လိုက်ဖတ်တာနေတဏှာမကူအောင်ဖတ်တာဖြတ်လိုက်ဝေနာနေတဏှာမကူအောင်ဝေနာဖြတ်လို့အဲ့လိုကြီးဟိုရက်ွက်တုံးနေငယ်နားလည်အောင်တင်ပြပါပါပရိသတ်သဘောပဲစဝိုင်းကြီးကိုကြည့်လို့ကျေဝေနာနဲ့တဏှာဈာနေဖြတ်ဆိုတော့အဲ့ဒီရှုတော့အနေနဲ့အဲ့လိုပြောကြပြန်ဖြစ်ပါတယ်အမှန်တော့ရှင်းစိတ်နောက်စိတ်လို့သိရင်နောက်စိတ်မှာသတိရှိလိုက်တာနဲ့ရှင်းစိတ်ကယုံနဲ့လို့အောင်းပေးလိုက်တာဝေနာဟိုအဝိဇ္ဇာပဲယုံနဲ့လို့သိတော့လည်းဘာပဲအဝိဇ္ဇာပဲယုံနဲ့လို့သိလိုက်တာကဘာရှိတော့သတိရှိတော့လို့သတိရှိရတဲ့တဏှာလာလို့မရတော့တဏှာချုပ်သွားတယ်ရောဝိဇ္ဇာပဲတဏှာချုပ်ဒီလိုနားလည်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ဒီလိုဒီတော့ခံရပြီပါစေကျွန်တော်ဒီပုံတွေကဝိဒနာဆိုတာကစိတ်မှဖြစ်တာကျွန်တော်ကြည့်ရတယ်ဥပမာဒုက္ခဝိနာပေါ်တယ်ဒုက္ခဝိနာပေါ်တယ်ဒါပေမဲ့ကျွန်တော်တို့တရားထိုင်နေအချင်းအိမ်ရှိတဲ့လူတွေကတရားထိုင်နိုင်ကြာတယ်ရောင်းလာမယ်ကြိုက်တယ်စေအဲ့ဒါကျွန်တော်အနေနဲ့အမြင်ရတော့ဒါဝေဒနာတော့စိတ်မှာဖြစ်လိုက်တယ်ဒုက္ခဝေဒနာဒါနဲ့ဖြစ်သွားတာကကျွန်တော်အမြင်ရတာဖောက်ပြန်တယ်ရုပ်ဖောက်ပြန်တယ်အကြောင်းအကျိုးကြောင့်လေခုနကလိုကြားတဲ့ကဂျာတဲ့တွေဖောက်ပြန်တဲ့အကျိုးရအဲ့ဒီတွေကျွန်တော်တို့ကစိတ်မှာဒုက္ခဝေဒနာကိုမြင်နေနောက်တစ်ခုကကျွန်တော်တို့ဒီလေးလေးလေးငယ်လေးကိုခန္ဓာကိုယ်တိုက်ခတ်တဲ့ခါကျရင်ဟောဝိညာဉ်ပေါ်တယ်ဒါပေမဲ့ဒီခန္ဓာကိုယ်မှာဟိုကဖောက်ပြန်သွားရဆိုရင်ဟာဒီငင်းတက်တဲ့အတွက်ခန္ဓာကိုယ်ကပူတယ်ဒီငင်းတက်တဲ့အီးဝါးဟိုကခန္ဓာကိုယ်ကဖောက်ပြန်တယ်ဖောက်ပြန်လို့ဒုက္ခဝိညာဉ်ပေါ်တယ်အဲ့လိုဥစ္စာပါပါလားဆရာအားဖြင့်ဆရာပြောပြမယ်တလားတို့ကဟိုလောကကိုစဉ်းစားလို့ရှိတယ် simple မှတ်တရားကအ simple ဖြစ်တာတဘာဝကြီးကအားကို simple ဖြစ်တယ်ရိုးရိုးလေးကျွန်တော်တို့ကကိလေသာစမ်းနေဒုက္ခရောက်တယ်ကျွန်တော်တို့ကဒါပြောပြမယ်ဒီဒုက္ခဆက်ပြောရင်ယုတ်ကပါဖြစ်လဲဟောက်ပြန်တယ်ဘာမှမယုတ်ကပါလို့ဟောက်ပြန်တယ်ဟောက်ပြန်နေသဘော
ြင်တာမမြင်တာဆရာပြောပြတယ်ယောက်ကဖောက်ပြန်တယ်အေးစေးကြီးတော့အေးစေးကိုကြီးယောက်ျားလေးမိမလေးဖောက်ပြန်တယ်ဆိုရင်ကောင်းမှာမကောင်းလားကောင်းပါဘူးဒါကြောင့်မကောင်းချက်ချင်းစီဘူးလူကမှတ်တယ်ပညာမှတ်ဆရာပြောယုတ်ဒီဖောက်ပြန်တဲ့သဘောရှိပါလို့စိတ်ထဲမှာမကောင်းဘူးပေါ့လားနားမြင်လားစိတ်ထဲမှာယုတ်ဒီဖောက်ပြန်တဲ့စိတ်ထဲမှာမကောင်းဘူးလို့ပေါ်ဘူးလားပေါ်လေအပေါ်တရားရတယ်နံပါတ်၁ကဖောက်ပြန်တယ်ဆိုရင်ရည်တော်ရည်မှာမဟုတ်ဘူးရည်လိုက်တာကောင်းမှာမကောင်းဘူးဆရာပြောပြတယ်ရည်ရဲဆိုရည်ကဒုဝတ္တရည်ရဲလို့သတ်မှတ်တာဒီမျက်နှာမှာရှိတဲ့ရုပ်တရားကတွန့်တက်သွားတာဖောက်ပြန်သွားတာမှတ်တာဆရာကလည်းပြောပြတယ်ရုပ်ကဖောက်ပြန်တယ်အဲကောင်ခံနေမှာအေးတယ်အင်းညာတွေပြမတားဘူးဆရာပြောပြမှာအင်းညာတွေအဲကောင်ပြမတားဘူးနဲ့အဲကောင်ကအင်းတယ်အင်းညာတွေအပြင်ကိုထွက်လိုက်လို့ရှိရင်အင်းရဲ့ရုပ်တွေနဲ့အပြင်ပူရောက်တာမဖောက်ပြန်ဘူးလားဖောက်ပြန်တယ်ဟုတ်ကဲ့အပြင်ကလာလိုက်ပြမတားဘူးနေတယ်အဲကောင်ခန်းထဲဝင်လိုက်ဒီရုပ်တွေမဖောက်ပြန်ဘူးလားဖောက်ပြန်တာကျင်းတာအတူတူပဲဒါပေမဲ့အဲကောင်ခန်းထဲအေးအေးလေးရနေပြီးတော့နေဦးတဲ့ထွက်သွားကြိုက်တာမကြိုက်ဘူးလားအဲ့ဒါဖောက်ပြန်မကြိုက်ဘူးအဲ့ဒါဒီလိုလို့ကြဒီပူရည်ရည်လားအဲ့ကောင်ခံတဲ့ဝင်လိုက်ရုပ်တွေမဖောက်ပြန်ဘူးလားကြိုက်တာမကြိုက်ဘူးလားဒုက္ခပဲဒီဖောက်ပြန်တဲ့တော့ပဲကြိုက်ရင်တည်းပဲကြိုက်တာတို့မကြိုက်တာတို့မြင်လားအဲ့တော့ရုပ်သဘောကတော့ဖောက်ပြန်တယ်ဒါပေမဲ့ဒီတော့ကြိုက်တယ်မကြိုက်တာဘယ်ဟာဖောက်ပြန်သွားလဲအဲ့တော့ဘလူးအမန်နဲ့ဘလူးအမန်မာကူမာကိလေသာမာရယ်လောကမှာဘလူးမှာမပြောဘူးဟာအာဒါပဲအားလုံးလားလောကမှာပြောတာတော့ဒါဆရာပြောတဲ့ very simple ပဲဆရာပြောတင်တာမိရမှာရုပ်စွာပူရာတဲ့နဲ့အေးရတဲ့သွားတယ်ပူရာနဲ့အေးသွားတယ်ဆိုတော့ changes ပဲပြောတင်တာအေးရတဲ့နဲ့ပူရာတဲ့ကောင် changes ပဲရုပ်ကဖောက်ပြန်တဲ့ဘဝတော့သူကိစ္စကူလုံနေတာဒါပေမဲ့ကျွန်တော်တို့ရဲ့ပြဿနာကကိုယ့်အလိုပဲကိုယ့်အလိုနဲ့ကြိုက်ရင်အဲ့ဖောက်ပြန်တာကောင်းတာကိုယ်လုံးနဲ့ပကိုက်ရင်အဲ့ဖောက်ပြန်တာစေတနာကဘယ်လိုပြတ်နေတာဒါလည်းအဲ့ဒါအတ္တဆိုကျွန်တော်တို့အတ္တလိုတိုင်းဖြစ်ချင်တာကောင်းတာမကောင်းတာကျွန်တော်ကဘာနဲ့တတ်မှာကိုယ်လုံးနဲ့တတ်မှာအဲ့ဒါလည်းဝေယသီမလို့ပါဆရာပြောပြအောင်ပဲဆရာတစ်ခုခြံထားလိုက်တာဆရာတကားပေါ့လူဝေယသီကအပြင်းအပူတယ်ပြောရအေးတယ်စောင်းရည်ကြီးတွင်းမှာအဲ့ကောင်ခွင့်ဒါလည်းဒီတို့ကသူကယုံလာမမေးတဲ့ဆရာရဲ့စောင်းနေတွေ့တယ်ထဲ့ပြောပါလားအဲ့တကူဆရာပြောရင်ဆရာပြောတဲ့ကောင်ကိုလိုက်တာပဲစောင်းရတယ်ကတော့အေးရဲ့ထဲနေပူရဲ့ထဲတယ်ကောင်းမှာကောင်းလားမကောင်းတယ်ဖြစ်တာကခုတော့ကကျတော့ပူရဲ့ထဲတယ်ဟိုအေးရဲ့ထဲနေအပြင်ဘက်အပြင်တိုင်းအပူနေရတယ်အပြင်ဘက်ကောင်းတယ်လေမကောင်းဘူးလေအခုဆရာစောင်းရတယ်လို့တကူပြောလိုက်တယ်အေးရဲ့အဲကောင်အေးနေတယ်အပြင်ကနေလေးပူနေတယ်အပြင်ထွက်လိုက်ပူရဲ့ထဲကောင်းတယ်ကိုယ်ရကောင်းနေတယ်ခုနကမကောင်းဘူးလေဘယ်လားတင်တော်ကဒီ condition တွေပေါ်မှာမူတည်ပြီးကျွန်တော်ကိလေသာတွေမြဲရုပ်တည်နံနေရတော့တကယ်သူ့ရဲ့သဘောသူဆောင်ပြလာပဲဘာမှကျွန်တော်တို့နင်းလာအဲ့တော့ပြဿနာဘယ်လိုရှိနေလဲကိလေသာပြဿနာပဲကိုယ်ထဲကပြဿနာပဲကျွန်တော်တို့ကအဲ့တော့ပြောချင်တာကလေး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 တိုက်တယ်เสียบาลีပြောมาแล้วใช่มั้ยเนาะฟิโลโซฟีเว็บเดียวกันซินดาไอ้ลูกซินดายุคตะบองก็เผาเปลี่ยนได้ตัวคุณเสียเปลี่ยนน่ะณีปูได้ไม่ชอบล่ะเอก็คันแล้วไม่ปูล่ะดียุคนี้อ่ะแม้เผาเปลี่ยนได้ใส่แท้พอล่ะพอล่ะพอล่ะมันเนียนแล้วล่ะดียุคนี้มันเนียนปูพอกูเลยแหกูเลยทุ่มยันดีจ้ะพัดตาเลยจะไม่ผิดจ้ะเราကျွန်တော်တို့သတိပဲလို့ကျင်တာဉာဏ်နဲ့သတိပဲလို့ကျင်တာသတိတန်စင်ရှင်အဲ့ဒါတွေတရားတွေပုံမှတ်ပါလားအဲ့ဒါလုံးလုံးလက်ဖြစ်အဲကောင်ခံနေနေပွင့်နဲ့ထွက်လိုက်ဝင်လို့ကြည့်လေအဲ့တော့အဲ့ဖောက်ပြန်တာမသိတာအပူရှက်ပြီးပို့ပြောဖောက်ပြန်သွားနေမယ်အဲ့ကြောင့်ဘုံပြီးသွားမယ်ဟုတ်လို့ဆိုဒါမှတိတာတော့မှာပဲလေကျွန်တော်ကထိုင်းနေလို့တော့ဖောက်ပြန်တာသိမသိဘူးဖြစ်နေကျွန်တော်ကဉာဏ်နဲ့မှပေါ်မလားအဲ့လိုထင်ရှားမလားတကယ်လို့ဒါပဲလို့ထင်တာပါဆရာ
လက်တွေ့ဘွားထဲမှာရှိနေတဲ့ဒီယုံကြည်ကိုဘာလို့ဖောက်ပြန်တယ်လို့ဆရာပြည့်နေလားအဲ့ဒါချက်ချင်းဖောက်ပြန်မှသိရလေတနေ့တနေ့အသက်ကြီးတာသိပြီလားဘူးဒီယုံကြည်ဖောက်ပြန်တယ်ပါအိုးနေတာပါပဲအိုးနာသေးဆိုတာဒါပေမဲ့ရုပ်သဘောကဒီလိုရှိနေပါလားဆိုရင်သိလာရင်ဆရာပြောပြန်တယ်ဒါလည်းဆရာအမေကိုကြောက်ပြီးတော့ဒါလည်းဘုရားပြောပြီးသားပါဆရာတွေ့လိုက်တယ်နဲ့အမေဖြစ်နေတာကိုအမေဖြစ်နေမှတော့အမေဆိုတော့အဲမောဟပဲကိလေသာပဲဆရာပြောတင်တာဒါပေမဲ့ကိုမေကိုအမေလို့ကြည့်တာကိလေသာဆိုတော့ဘယ်သူမှလက်ခံမှာမဟုတ်ဘူးဒါပေမဲ့မြတ်စွာဘုရားရဲ့ဒီပရမရှိတော်ကကျင်တာအမေလည်းယုံနေတယ်ဟုတ်အမေကိုမြင်လိုက်တော့ဟာပရမသစဖြစ်နေတာဩအမေတော်တော်သက်ကြီးသွားပြီတော့အစိတ်ထဲမှာကိုမေကြီးကိုလူကြီးမဖြစ်စေခြင်းဘူးပေါ့နော်သွားသွားလာလာနဲ့ဘာနဲ့ဒီလိုနေစေခြင်းတာပေါ့ဒါတော့ဘယ်သားသမီးဆိုဒီလိုပဲဖြစ်မှာပါပဲဒါပေမဲ့သူ့ရဲ့အကြောင်းအကျိုးကဒီလိုလေးပါလာတယ်အော်မေတော်တော်ပူသွားတယ်ချက်ဟာမေပူတာမှမဟုတ်ဘူးဒါရုပ်ပူတာဆက်ချက်ချက်အဲ့လိုပြန်ပြက်တယ်အဲ့လိုကြာအဲ့လိုကြည့်လိုက်တဲ့ချိန်မှာဘာဆရာဆရာသတိထားတယ်လို့ခုနကအမေငါမေတော်တော်ပူသွားပြီပဲဆိုတာဘာကြီးတော့ပါသွားတယ်လို့လားနင်ကဒေါမနတ်ကလည်းမကြိုက်တဲ့သဘောလေးတော့ပါနေစိတ်ထဲမှာဖြစ်တယ်ရုပ်ဟောပူရတာလေရုပ်ပဲပူတာလေဆိုတော့ညစ်အဲ့စိတ်ထဲပျောက်သွားတယ်အဲ့ခုနကစိတ်ကကြည်သွားတယ်အယုဆွေကငါလည်းဟောပါပဲအမေလည်းပါပဲအခုပြိုးပြိုးရွရွဒီ16နှစ်18နှစ်18နှစ်နေလေအခါပြီးသွားပြီဘယ်ကိုကြီးလေဘာပြန်လုပ်ချင်တယ်သိလား16နှစ်ပြန်ဖြစ်ချင်နေကြတယ်မပြောနေနဲ့လေအဲ့ဒါဖြစ်မလားသူဖြစ်ချင်တာပဲဆိုတာအဲ့ဒါယုဆွေမကောင်းဘူးလို့သူလည်းမမြင်ဘူးလေဖောက်ပြန်တယ်လို့ဒင်းလာဆရာပြောတယ်ဘယ်ပဲပကံကြီးလေမစင်းနဲ့အများကြီးကြားမှယုံပါလားတစ်စက်ကြာရင်ယုံလားစကြာဒါမျိုးကြရတယ်ယုတ်ကဒါမျိုးလို့ဒီကပြီးနေတဲ့ကိစ္စမြင်လားညံလို့နေတာတွင်းကိုဖောက်ရင်နည်းနည်းဖောက်ပြီးစစ်တာတိုက်တာဒီကလုံးသွေးတွေဖောက်ပြီးမှစစ်တာတိုက်တာဒါညံရပဲတော့ဆရာ sample of light ကိုရေးပြလိုက်တယ်ကျွန်တော်တို့ကအဲ့လိုညံမဖြစ်သေးလို့ဒီညံတစ်ခုတည်းမှာတစ်ခုကဓာတ်လို့ကျန်တယ်လေဒီလိုပဲလို့ပြီးနေတဲ့ကိစ္စပဲဘာလို့ဆရာနည်းနည်းနားလေတော့ပြန်လက်ထက်ကတထိုင်နဲ့တရားရသွားတယ်ဆိုတော့ပုံကူဒီလိုမြင်သွားတာလေဆက်နေတဲ့သဘောပေါက်တာလေတို့ကကြောချမ်းမှတော့ဗျာမသိတာမသိဘူးလေအဲဘကောင်ပြန်ခါရိုက်နေတယ်ဘုရားတရားနဲ့ပါကျွန်တော်တို့အဲ့လိုဖြစ်နေတာကျွန်တော်တို့ကအဲ့လိုဖြစ်နေကျွန်တော်တို့ကပါရမီကနည်းနေတာတို့ကျွန်တော်ကဉာဏ်နဲ့ကိလေသာတွေနဲ့တွန်းဖို့ခုကကိလေသာတွန်းဖို့စရာတွေကပိုများတယ်လေကျွန်တော်တို့ကအဲ့လိုဖြစ်နေတာအဲ့တော့ဇန်ပြောတင်တာကဒီခုခုနဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာဆရာပြောနေတာကို့အလိုပေါ်မှာပူတည်တာတချို့ကအယိုးကွဲအောင်မဖြစ်ပါဘူးဖြစ်ပါဘူးဖြစ်ပါဘူးအဲ့လိုဖြစ်နေဟုတ်ပဲအဲ့ဒါသူ့ပေါ်မှာပူတည်တာလေမြေုပ်သီးကိုဆက်ပါပဲကျော့မြေုပ်သီးဆက်တာကိုကြိုက်တယ်ကျော့မြေုပ်သီးဆက်တာကိုဆက်တာဒုက္ခလားဒုက္ခလားဆက်တာဆက်တာပဲပြောနေတာဒီဘက်ကကြိုက်တယ်ဒီဝေဒနာသာသူလိုပေါ်မှာမူတည်ပြီးတော့ကြိုက်ရင်ဒုက္ခဝေဒနာသူကခံစားမယ်မကြိုက်ရင်ဒါကြီးကိုဒုက္ခဝေဒနာနဲ့သူခံစားမယ်ကဲဒီလိုလေးစဉ်းစားဆရာပြည့်ကတဘာဝကြကြလေးစဉ်းစားတာတွေးမခေါင်နဲ့ကိုမသိတာတခုမှမရှိဘူးဒါပေမဲ့စဉ်းစားပုံလေးတွေတို့တဘာဝထဲမှာဒီလိုစဉ်းစားလို့ရတယ်လို့ချို့ကအေးတာကြိုက်တယ်ချို့ကအေးတာမကြိုက်ဘူးလေဒီလိုလားချို့ကပူတာကြိုက်တယ်ချို့ကပူတာကျေဘူးအဲ့တော့ပူရန်ရည်ရာရုပ်ပဲသူတဘာဝဒီကကကြိုက်တယ်မကြိုက်ဘူးဆိုတာကိုယ်လိုဘောမှာပူပြီးဝေဒနာတွေဖြစ်ကြတာပဲတရားတွေတတ်မှတ်လို့မရဘူးဒီလိုလေးတွေနားလည်စိတ်ကျတယ်เนาะဒါအဲ့လိုနားလည်တော့မှာပါဟုတ်ပါတယ်တော့တမီးကိုလေမမေးချေတယောက်ကမေးတယ်ဒီတော့ကျုပ်ရဲ့နံခွဲကြပါရေးတာဟုတ်တယ်ဗျာအလွယ်လွယ်လေးတယ်ကိုယ့်ကိုရေးကြတယ်လေရေးခြင်းအဲ့ပထမတော့သဟဇာရပစ္စယောရေးခြင်းနဲ့စိတ်ဖြစ်လိုက်တာနဲ့လေရေးတဲ့လူကြီးဖြစ်သွားတာရေးတာဆိုတဲ့အမှန်တော့ဆရာအဲ့ပကြီးခွဲပုတ်ရှင်ဆွတ်ဆွတ်ပြတယ်ဗျာနဲ့ဆရာပကြီးလည်းနဲ့ဆွတ်တယ်နေလုံးလို့ပဇက်လေးလိုလက်တယ်အဲ့ရေးတာဖြစ်သွားလူလက်တယ်ဘဲတာဖြစ်သွားတယ်ဘဲပေါ်မှာမှုပြတော့ပုံတရံပေါ်မှာမှုပြတာဒါပဲတော့မြင်နိုင်ရအဲ့လိုဖြစ်သွားတဲ့ရည်ရည်တကြွကြွလေးဖြစ်တယ်။မဲ့တယ်လို့ပြောဖြစ်သွားတာ။ကိုမျက်နှာကိုပန်းနဲ့လုပ်ကြည့်
ဟဲ့တော့ပြောချင်တာဒီပုံစံတည်းကယုတ်ပုံစံတည်းကယုတ်ကပုံစံရဒီနန်းပုံစံများဘူးအဲ့တော့ဒီမျက်နှာကြီးဖြစ်သွားတာကယုတ်ဒီတင်တဲ့စိတ်ကနန်းပြီဒါမှခက်လာအဲ့ဒါကဒုက္ခဝေဒနာနဲ့ကြာတော့ဘယ်လိုပြောလဲဆိုတော့ဒုက္ခဝေဒနာပေါ်လို့ရည်ရမှာမဟုတ်ဘူးလားအဲ့ဒါကြောင့်ဒုက္ခဝေဒနာပေါ်လို့ရည်ရတာပေါ့ဒုက္ခဝေဒနာပေါ်ရင်ပေါ်နေပြီပေါ့ကအဲ့ဒါကြောင့်အဲ့မှာဘယ်လိုခွဲရမှာဘယ်လိုမှမခွဲနိုင်ဘူးဒါပဲဘာမှရှောက်ခွဲနေရုံနေတယ်မခွဲရည်ရင်တဲ့စိတ်ကြောင့်ရည်ရဲရဖြစ်တယ်ရည်ရင်တဲ့စိတ်ကလည်းစိတ်ကလုံးဖြစ်အာရုံရှိမှစိတ်ရှိတယ်ဘုရားအာယုံကောင်းတဲ့တွေမှာရည်ကျင်တဲ့စိတ်ပေါ်တယ်အာယုံဆိုးတဲ့တွေရင်မဲကျင်တဲ့စိတ်ပေါ်တယ်ပြီးပြီအများကြီးတော့စဉ်းစားနေရအဲ့တော့လောကမှာယုံတဲ့နာမည်ရှိတယ်လို့ဆိုပြတဲ့ချဒီယုံနာမည်လည်းအကြောင်းလိုက်ဆိုင်ဖြစ်တယ်အကြောင်းကိုချုပ်ရတယ်ပြီးပြီကိရဒိနာကုတဲ့ပဲယုံနာလို့ဒီအဲ့ဒီယုံနာမည်အကြောင်းလိုက်ဆိုင်ဖြစ်တယ်အကြောင်းကိရချုပ်ရတယ်အဲ့ဒါပုံပဲအများကြီးတော့မစဉ်းစားနဲ့ဒီကိယောမမိလို့ဒီနေရာမှာတခုဆရာပြောနေတာနော်နေရာမှာတခုကိုဆရာပြောနေတယ်မခုလေရှိရဆရာပြောတဲ့ပတ်ထာတမှုရိကမှာလူတွေတန်းတယ်ပေးတယ်တန်းတယ်ဘလို့မှသူပြောစရာမလိုဘူးသိတယ်ခင်ဗျားကိုမှမာတိတာလူတွေတန်းတယ်ပေးတယ်ကန်းတယ်ကနောက်ကွယ်မှာစေနာတယ်လို့ရှိတယ်တရားရန်အားလုံးကနောက်ကွယ်မှာဒီဒီကပြောတင်တာရှေ့ကအလုံးထိန်တစ်ခုတွေ့ရတယ်အလုံးထိန်ရဲ့နောက်ကွယ်မှာ appearance ဘယ်နဲ့ appearance နောက်ကွယ်မှာ reality ရှိတယ်ပြတိဆိုရင်ဘေးကလုံးထိုင်တော့မှာနောက်ကပါရှိတယ်ဆိုတော့တကယ်ရှိတရားတခုရှိတယ်အရာရာကိုကြည့်အဲ့တော့ဖေးခြင်းကန်းခြင်းလည်းဆိုလက်ကပေးတာတကယ်တမ်းပဲနောက်ဖို့စေနာရှိတယ်ဖျားကွင်းမှာတည်တာပရမတ်ကိုရေတော့ကောင်းတယ်ရုံနဲ့နဲ့စေနာအဲ့ဒီစေနာတွေ့နေကျွန်တော်အဲ့စေနာဘာလို့လဲငါစေနာလုပ်တတ်တယ်ဟုတ်ဘူးအဲ့ဒီစေနာအကြောင်းတိုက်ဆိုင်ဖြစ်တဲ့အကြောင်းကြီးရင်ချုပ်ရောက်တယ်ဆိုတော့ဘယ်ဟာမှပိုင်သူလည်းမရှိဘူးပိုင်လို့လည်းနေရာငါငါဥစ္စာပြုတ်ကုန်တယ်နှမျိုးပဲရှိတယ်။နောက်ကွယ်ရခါတခုကိုရုပ်နဲ့မသိရမယ်။အဲ့ဒီရုပ်နဲ့တရားကြောင်းတိုင်းဆိုင်ရင်ဖြစ်တယ်။အကြောင်းကိရင်ချုပ်ရောက်တယ်။ပိုင်သူလည်းဖြစ်တယ်၊ပိုင်လို့လည်းမရဘူး။ဒိဋ္ဌိတနာပြုတ်သွားပြီးတော့အဲ့အကုန်လုံး။ကိရတစ်ခုပဲရှိတယ်။ကျွန်တော်အဲ့ကိကိုရောက်အောင်သွားမယ်။ကျန်တယ်သူများတွေပြောတယ်လိုက်ရှင်းပြီးတယ်။ကျန်တယ်ရှင်းပြီးတော့ဟိုလမ်းဖောက်ပါတယ်ဆိုမှဘေးကထုံတော့လိုက်ရှင်းပြီးတော့ရှေ့လမ်းဒီသွားလို့ရရင်တော့မလုပ်ဘူး။နော်ဘေးကိုတဲတဲ့တပူသွားကျင်တဲ့တောင်မဖောက်ဘူးနဲ့ဘေးကြီးလိုက်ရှင်းဘေးကြီးလိုက်ရှင်းတယ်တော့ရှေ့ကိုရောက်ပါဘူးမဟုတ်တော့ဘူးညာပြောတယ်ညာနော်ဒီလိုနားလည်ရဒီရုပ်နဲ့ရောက်သွားမယ်အကြောင်းတိုင်းဆိုင်ရဖြစ်တယ်အကြောင်းကြီးရင်ချုပ်စီကုန်တယ်အဲ့ဒီလမ်းပေါ်လာရောက်အောင်ရှောက်အဲ့ဒါကြီးပဲအဲ့ဒါရုပ်စွာပေးအောင်ပြောတယ်။နောက်ွယ်မှာရုပ်နဲ့ရှိရတာဒါနာကပြည့်ပြီပေါ့ဗျာ။ဒါကစေတနာတွေရှိ။လက်နဲ့မလုပ်ပဲရမှာမဟုတ်ဘူး။ဇက်နဲ့လေယူသွားလို့ပြောတယ်။ဇက်လုပ်တာရုပ်ပေါ့။လက်နဲ့ပြတာရုပ်ပေါ့။ဟောသူမပြီးမနေတဲ့နေဘလို့ယူမှာပေါ့။ဟော။စေနာ။ဘယ်လိုလဲ။ဘယ်လိုလဲ။ညောင်ပြင်းရတဲ့ဖြစ်နေပြီးတော့ဒီညာနဲ့ကြပါလို့ဘယ်နဲ့လဲနေတာလို့ကိုယ်ဖွယ်တယ်လေ။အာဘူးမခေါင်းနဲ့လက်တွေ့ကြကြဘွာတဲ့ကြောင်လို့ပစ္စည်းတခုပေးတယ်ဆိုဇက်ကယူသွားလို့လည်းပြောမယ်လက်ကလည်းပေးပြီအဲ့ဒီရုပ်ကပါမနဲ့ဘလို့မင်းမပြောဘူးနဲ့ဘလို့ကောက်ယူပါမင်းယူတဲ့ခိုးတယ်ဆိုဆွဲလိုက်လို့ဆိုတော့ငါလည်းယူတော့ပါပြီเนี่ยอ่ะอย่างเดียวๆเนี่ยนะลูก
describe it in the English definition, approximate cost. But now, shift it. Cost me. Okay. Yes, I'll be a yaya alum, a child, and they see the bad jump chip. Have you ever found it? ပညာအလုပ်ကျန်နေတယ်ကျွန်တော်ကသုံးသပ်ဆုံးဖြတ်တယ်
တမတင်ကပ်ပါတမဒိဋ္ဌိအဲ့နှစ်ခုကြံနေတာတကယ်ရေးကြီးတဲ့ပညာတော့ကြံနေတာပညာပညာဉာဏ်လို့ is ဒီ experience ရအောင်တမရိလို့ပြီးတော့ဒီရမျိုးတမရိဘိက္ခူရတဲ့ဥဒ္ဒပါဒနာကြီးပူရင်ပူတယ်လို့ဒီမိုင်းမာတယ်လို့ဒီမာနာကြောက်ခဲ့လို့လည်းဒီတော့ပြောတယ်ကဉာဏ်နဲ့အစားလို့လည်းချူရတဲ့ကြောင့်လို့လည်းဒီလိုတော့လို့အဲ့တော့မာရီမာရီလို့တိလိုက်တာအမှန်နဲ့တမရီဘိက္ခူရတဲ့ဥစ္စာပါတယ်ဒါပေမဲ့ဒီမာရီသဘောတရားအကြောင်းတိုက်ချက်မှလက်နဲ့ထိမှမှာလေတွေ့လိုက်တယ်လေမရှိတော့မာနာဇဝဲလို့မာနာပထဝီပဲမာနာဇဝဲမာနာပထဝီဒါပဲအဲ့ဒီအဲ့ဒီနေရာပေါ်မှာမာနာဇဝဲဆိုတော့စက်တာမြူသီးတော့တယ်စက်တာစက်တာမြူသီးပုံမြူသီးရဲ့ name ကြည့်တာရေမုံကြည့်တာပဲကြည်တာကိုရေမုံနဲ့ကြည်တာကြည်တာပဲကျွန်တော်ကကြည်တာရေဆိုတဲ့ main ဖြစ်သွားပြီ main ပါသွားပြီကျွန်တော်ကကြည်တာကြည်တာဒီလိုထိသွားအဲ့တော့ကြည်တာကြည်တာပဲလို့အဲ့ပေါ်မှာစိတ်လေးတည်နေဖို့ရပါလို့လေတမာရီဆိုတယ်အဲ့တော့တမာသင်္ကပ္ပလို့လဲကြည်တာဘလို့တည်တာကဘာပေါ်လဲနာမ်ပေါ်လဲနာမ်ပေါ်တာကိုစဉ်းစားရအဲ့တော့ဒီညာတစ်ခုတိုင်းမှာဘာပေါ်လဲနာမ်ပေါ်လဲကိုယ်ကနှစ်ခုတည်းတည်းကကိုယ်ကနဲ့သက်ဆိုင်တဲ့နာမ်ပေါ်လာတယ်အဲ့တော့ဒါကြီးအကြောင်းတိုက်ဆံမှဖြစ်တယ်အကြောင်းကြီးရင်ထုတ်ပြောက်တယ်ဒါမှမဟုတ်ငါ့အလည်းမဟုတ်ဘူးငါ့ဥစ္စာလည်းမဟုတ်ဘူးဘာမှပိုင်တယ်လည်းမသိဘူးပိုင်တယ်လည်းမရဘူးပြီးသွားပြီကုန်ပဲအဲ့ဒါ conclusion တစ်ခုစွဲနိုင်အောင်ကိုယ်ကစူးစမ်းသူကဘလို့ဖြစ်တော့လိုက်ပြောနားထောင်နေရပဲကိုကကိုယ်ကိုယ်တိုင် explain ရအောင်လုပ်ဘူး conclusion မစွဲဘူးဒီစိတ်ချမ်းချဘူးအဲ့ဒါကျွန်တော်ဖြစ်နေတာအားလုံးကလိုက်နာနေရတယ်ကျင်းဆိုလည်းကျင်းနေရပဲကျွန်တော်တို့ကဟဟကျွန်တော်ကအဲ့တော့သမာဓိလုပ်ငန်းဘယ်နေရာလုပ်ငန်းဒီတမသင်္ကပ္ပနဲ့တမ္မာဒိဋ္ဌိဆိုတဲ့သုံးသက်ဆုံးဖြတ်မှာကိုယ်လို့ဆိုကျွန်တော်တို့အဲ့လိုခွဲမြင်နေတာပါ